Namodada Bhagavado Arahado Namadambuddhada. Namodada Bhagavado Arahado Namadambuddhada. Namodada Bhagavado Arahado Namadambuddhada. Alors, dites-moi un peu de vous voir, maintenant. Alors, mon bien-être. Chose à connaître, on est en mesure. Pour être copié, sous vous donner un idée. L'humain est d'adi, l'humain a tout même, c'est lui. Chassis Pejango, Piasodo, Pala Wella, Katagore, Pali Jigeva. Alors, l'humain est d'abina, l'humain est d'okapiazo. Ati uta pita vitubhya. Luzama Garabali. Yava diva anetaya nyetem baleta sayeti. Hendi baleta tokene odemata Buddha Menda, we party yambo, Arikatavano. Now, Yehenti tone, Yaberon Houdine, and ye Yaberon Uvamati, Yehenti, Yawogo, Pobia, though, Popa, Wella, Carago, Nebbikabar. I do. Messeria, Messeria, Codia, Teti, Witubia. Garabalis with them all. Etabi, Bemarobo, Beona, Gena, Maita, Yambali, Retta, Madaya, Iwogami, Muni, Seri. Muni seri, Rodari and Milo Conono. Yet I bemerabu Bamona Ganda Maite, Belady Rada Madaya, Iungami, Muni seri, Ara Nejiamono. Now Nabato, Moye, Moba, Winyam, don't you do Gonzo, Moya, the Gedo, Raga, Ninso, Topa, Soup, Sego, Party amigo, she so weird. Moe more when you love your ego. Ragan, so top out, so be so gently those ego, bedu party amigo. Nandantira, to yata aka. Nanatira, we too. What about Garabali? Yata aka, and those and Oti, the Madi, we said, D. Ewa, Abba, we dare say, Dara, got the Madi, we said, D. Tuga bhai Tuga Moye moba when you don't you law ego. Apply. Damn energy. Don't send them energy. Well, ain't old puppy winners, sir. About we then say damn if him. Do Ara Hode. I did by Chang a tedious solution. A Ubama Biara, do I Ubama? I count on Moya the Gedu. Count also, you know, do bad did and Satan. Count on Moya the Gedu to do what? Biara. Blue do by count on Moya the Gedu. Count on Moya the Ara Ubama Tale. Ragan, so top out. So be you, so be any or say go. A bedo party, I mean, do a pea lugina and our lugina. Do as a two party them at PM. A bedo party, a bedo party, I mean, the Matta Batana do pee, Matu Bong, Lumulapia. And a bowman, I got two party that at all. Do bow with them. What about them? A mo. The piazzi soon, Eddie Ubama Bau, Yaganian so topo so bevy, so bien ni lo sego, a bedu, patiam in this way. Arazo Lucien or Kaide. Duba we dan say dan. Ragon, not the medi, wizardy, Aramon, added as when Kaide. Who benga, Palo Ubama, moe moba. When you don't choose all egos, do I yell it? สะเกะสะกะลงว่าจากว่าเดี๋ยวเพี้ยนเนี่ยเนาะบางวันเอาไหนมวยทุบพองไหนมวยมันทุบพองไหนมาทุบพองไหนดีลงมือเปียวออกมาไอ้ลูกเลยไม่โอเคไม่งงกูอ่ะที่ก็รอเอาอุปมาดูค่ะอุปมามีมาเปลี่ยนหน้าด่านเนเน่ดิ
သဘောမကြောက်ဖြစ်နေပါဘောနော်ဥပမာအဂရံဒုဆန္ဒဆိုလို့ရှိရင်ကောင်းစွာမိုးအပ်သောအေအဂရံဒုဆန္ဒဆိုလို့ရှိရင်လည်းမကောင်းသဖြင့်မိုးအပ်သောအေအဲ့လိုသွားမှာလေမကောင်းသဖြင့်မိုးအေကိုဘာဖြစ်မှာလဲဆိုလို့ရှိရင်မိုးရေမိုးပေါက်တွေကထိုးပေါက်ဝင်ရောက်နိုင်တယ်အဲ့လိုမဟုတ်လားကောင်းစွာမိုးထားအပ်တဲ့အေကိုမိုးရေမိုးပေါက်တွေကမထိုးပေါက်မဝင်ရောက်နိုင်ဘူးအဲ့လိုဖြစ်ရမှာအဲ့တော့အခုကသူပြောတဲ့ဥပမာဘာမှန်းမသိဘူးဖြစ်နေပါဘောနော်အဲ့တော့ဥပမာတော့ထားလိုက်ပါရာကညင်ဆိုထိုးပေါက်စုပ်ပြဲ၍စုပ်ပြတ်နေသောစိတ်ကိုအဘယ်သို့ဖာထည့်ရမည်နည်းဆိုတာဒီသူကတော့သူပါဝိတံစိတ်တံကိုပဲမေးတာပဲဗောနော်သူပါဝိတံစိတ်တံကိုပဲမေးတယ်သူပါဝိတံစိတ်တံကိုပဲမေးတယ်အဲ့တော့သူပါဝိတံဆိုတော့သူဖြေမှန်မှာဘယ်လိုဖြေထားလဲဆိုလို့ရှိရင်ရာဂညင်ဆိုထိုးပေါက်ဆိုဖြဲ၍ဆိုပြက်နေသောစိတ်ကိုတဲ့သမထဝိပဿနာဘောဝနာတို့ဖြင့်ဖာထည့်ရပါမည်တဲ့အဲ့တော့သူပါဝိတံပဲကြည့်ဖြေလိုက်တာပေါ့နော်အင်းသူပါဝိတံလည်းဖြေရပဲအဲ့တော့နောက်တစ်ဖြတ်အဲ့ဒီနံပါတ်3မှာပေါ့နော်အဲ့တော့သူပါဝိတံသမထဝိပဿနာဖြင့်ဖာထည့်ရပါမည်ပေါ့နော်နောက်ရှင်လျက်နဲ့သေဟူသည့်အတိုင်းသေသူနဲ့တူသောလူတို့လူကိုလည်းအပ္ပမရာဝဲမှထုံထုတ်ပြတာပါလေ။ဘာလို့။ဟမ်။အတမိုက်တွင်နေဆိုလဲဘယ်ရောက်ဝင်။သိရတဲ့သင်္ခါရတွေပါလေ။ဒီမိတဲ့သူကဒီတဲ့သူနဲ့အတူတူပဲဆို။တမောင်လေးလေတော့သူစီပေါ့။သေသူနဲ့တူသူမြည်ပါသည်ပေါ့။အဲ့ဒါပဲလေ။ဒီမှာအဲ့ဒါလေးပဲဖြေရမှာလားဗျာအဲ့ဒါလေးပဲဖြေရမှာ तू ကဘာရှင်လင်းရဲ့နဲ့သေဟူသည့်အတိုင်းသေသူနဲ့တူသောသူကိုလည်းအပ္ပနာကိုအပ္ပမရာဝဲမှာထုတ်ပြော तू ကဒီမှာဂါထာပဲမေးမှာဆိုတော့အပ္ပမရာဝဲဆိုလို့ရှိရင်အပ္ပမတ္တနမယံတိရေပမတ္တယထမတ္တအဲ့ဒါပဲလေ तू ကအပ္ပမတော်အမတ္တပတ္တပမတော်မေစုဏပတ္တနဲ့လည်းမဆိုင်ဘူးဟုတ်တယ်မလားရေပမတ်တာယထမတ္တာဒါပဲအဲ့ဒါအဲ့ဒါကိုမေးတာပဲအဲ့တော့ရပြီနော်ရှေ့ကိုဆက်သွားမယ်နံပါတ်၄အောက်ပါတို့ကိုတဲ့ကာကြီးစိတ်တဝဲမှကာကြီးစိတ်တဝဲမှခခွေးပုဖဝဲမှတဲ့ဂငဲတဲ့ဘာလာဝဲမှရှာဖွေပြီးပေါ်ပြပါတယ်ကာကြီးကစိတ်တဝဲရနေပြီးတော့ရှာအောင်ပါချမ်းသာကိုဆောင်ပေးနိုင်သောဆောင်ယူပေးနိုင်သောစိတ်တဲ့အဝဒုက္ခဝဟံဆိုတဲ့စကားလုံးကြည့်မိတာရခက်ရခေတာမာမိတာစိတ်တံရခေတာမိတာသုံးညတရာသုတ်တတ်တံသူနိဝုနံယထာကံမာယထာကံမာနိပါတိနံစိတ်တံရခေတာမိတာဝိစိတ်တံဂုတ်တံဒုက္ခဝဟံသူကအဒုက္ခဝဟံနဲ့ပါတဲ့ဟာကိုဖြေရမှာပေါ့ကျမအဲ့တော့ဒုက္ခဝဟံဆိုလို့ရှိရင်ဒန်တန်စိတ်တန်နဲ့ဂုတ်တန်စိတ်တန်ပဲဟမ်ဒန်တန်စိတ်တန်နဲ့ဂုတ်တန်စိတ်တန်အနှစ်ပုတ်ပေါင်းမိတာပေါ့အညတရဘေခုရဲ့အဲအညတရဘေခုနဲ့ तू ကဒုက္ခဝဟံချမ်းသာကိုဆောင်ကျင်းပေးနိုင်တော့ဘာလဲဆိုလို့ရှိရင်ဒါပေမဲ့ तू ကတော့အဲ့အဲ့ဒီကိုအဲ့စိတ်ပေါ်အောင်လားခင်ဗျာဘာလဲတမိုင်းအဲ့ဒီဂုတ်တန်စိတ်တန်ကဟိုအရှိယသူတုတ်တတန်သူနိဝုတန်ရဲ့သုံးချက်ကိုမဖော်ရတော့ပဲ ਨੇ ဂုတ်တန်စိတ်တန်ကိုပဲပြောရမှာပေါ့အဲ့လိုလားဖြစ်အဲဟုတ်တယ်ဒန်တန်စိတ်တန်ဂုတ်တန်စိတ်တန်ဒါပဲဒီနေ့ကဆုံးတော့စိတ်နဲ့နောက်တစ်ခါဂုတ်တန်စိတ်တန်လှုပ်ချိုးစားထားတော့စောင့်ရည်လှုပ်ချိုးစရာတော့စိတ်တယ်တကယ်လို့သာဒီနေရာမှာဟိုမှာတပုတ်တည်းမေးတယ်ဆိုလို့ရှိရင်တော့ဂါထာအတိအစဖြေရမှာအခုက तू ကသုံးဖြန့်ရင်မေးထားတယ်ဆိုတော့ချမ်းသာကိုဆောင်ကျင်းပေးနိုင်သောစိတ်ဟော तू ကချမ်းသာကိုဆောင်ကျင်းပေးနိုင်သောစိတ်တဲ့အဲ့ဒါကိုအတုကဝဟန်ကြည့်ပြီးတော့မေးတာပေါ့အဲ့တော့စိတ်တန်တန်တန်နဲ့စိတ်တန်ဂုတ်တန်ကို तू ကအဲ့ဒါမေးထားတယ်အဲ့တော့
ဟုတ်ကဲ့ပါဗျာ။အဲ့တော့ဒီကထာကိုအဲ့အဲ့ဒါဒီကထာကိုအဲ့ဒါမွန်ပြည်နယ်ချောဆက်ခုနှစ်ခုနဲ့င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 ါမွန်ပြည်နယ်ချောဆက်ခုနှစ်ခုနဲ
ာ तू ကမိကုံးကကြတော့ तू ကချမ်းသာကိုဆောင်ခြင်းပေးနိုင်သောစိတ်ဒါလေးပဲမိတာ哦အဲ့တော့အဲ့ဒီအတွက်ကြောင့်အာဆုံးမထားတဲ့စိတ်နဲ့လှုပ်ချစားထားတဲ့စိတ်ပေါ့နော်အဒီမှာကြတော့86ခုနဲ့မိတာတဲ့အဲမိကုံးတော့ဥစဉ်တူတော့လေးရေးထားတယ်ချမ်းသာကိုပေးသောစိတ်ဤတဘာဝကိုရေးပါအဲ့လိုမိထားတယ်နဲ့86မှာအဲ့ဒီဟာကိုမိတာတော့ तू ကတပုတ်လို့မိတယ်စိတ်ရဲ့တဘာဝနဲ့အဲ့တော့ဒီမှာကြတော့ तू အမှတ်နဲ့ကြည့်ရမှာပေါ့လေဒုက္ခဝိမေထားဆိုတော့လေနှစ်ခုလုံးနဲ့လက်သက်ဆိုင်နေရဆိုတော့အဖြစ်မှန်မှာလဲ तू ကဆုံးမရရင်ကျေးသောစေစောင့်ရလှချသောစေဆိုဒီလောက်လေးပဲထုတ်တာနော်တကယ်လို့သာတစ်ခုတည်းမေးတယ်ဆိုလို့ရှိရင်တော့မာဂါထာတစ်ခုတည်းမေးတဲ့ဟာမျိုးဆိုလို့ရှိရင်တော့ဟိုဟာလို့အကုန်လုံးဂါထာတစ်ခုလုံးခြုံပြီးတော့မှရေးပြီးတော့မှနောက်ဆုံးမှမပါရေးရမယ်ဆိုလို့ရှိရင်အဲ့ဒီဒန်တန်နဲ့ဒုက္ခအဲ့လိုဒန်တန်နဲ့ဂုတ်တန်ကိုအဆုံးသတ်ပြီးတော့ရေးရမှာအဲ့86ခုနဲ့ကတော့မိကုံးကဘယ်လိုမိတာမသိဘူးဒီမှာဦးစင်းကတော့အတူကောက်တူတာလားစိတ်တဘောဝနဲ့ချမ်းသာကိုပေးသောစိတ်ဆိုအလွန်မြင်နိုင်ခဲ့သောအလွန်သိမွေးစွာထသောသိမသိကိုမချင့်မတွက်အမတ်မရှိသောကံနဲ့လွတ်ချရှိသောစိတ်ကိုတဲ့စိတ်ကိုပညာရှိသည်စောင့်ရှောက်ရာဤစောင့်၍လိုချုံသောစိတ်သည်တဲ့စောင့်ရင်းလိုချုံသောစိတ်သည်ချမ်းသာကိုဆောင်တတ်အဲ့တော့ဒါဆိုလို့ရှိရင်ကာကြီးချမ်းသာကိုဆောင်ခြင်းပေးလိုက်သောစိတ်ဆိုတာဒီသုံးမရရင်ကျေးသောစိတ်နဲ့စောင့်၍လှုပ်ချိုသောစိတ်ပေါ့နော်နောက်တကခခွေးဘာလဝဲမှာဟိုပုဖဝဲမှာပုဖဝဲမှာပေါ့နော်ရှားအားမှာဆိုတော့နတ်ပြည်တိုင်းမွေးကြိုင်လှိုက်သောယနေ့လေနတ်ပြည်တိုင်းမွေးကြိုင်သူတော်ကောင်းတို့ရဲ့ယနေ့သူတော်ကောင်းတို့ရဲ့ယနေ့ဟုတ်ပါမလားအဲ့အဲ့ဒီဟာလည်းတေချာကြည့်ရမှာနော်အဲ့ဒီနာနှစ်ခုရှိရမလားအာနန္ဒတိရာပညာဝိတ္ထုရဲ့နှစ်ပိုက်ကတိလယနဲ့ဆိုရင်နှစ်ပိုက်တိလကံတော့အနုတ္တရောအရဏာဗျာယောသတိလဝတ္တံကံတော့ဝါတိဒေဝေစုဥတ္တမောသူနတ်ပြည်တိုင်မွေ့ကြံလှန်သောသူကညတော့အပေါ်ကတော့အနုတ္တရောပဲပါလေအသာလွန်အသာလွန်ဆိုသောအနတ်ပဲသဘောပဲရတာကိုအနုတ္တရောဆိုတဲ့ပါဠိကမနတ်ပြည်တိုင်အောင်ဆိုတဲ့စကားလုံးပါချင်းတယ်ဆိုလို့ရှိရင်တော့ဝါတိလှိုက်တယ်ဒေဝိတုနတ်ပြည်တိုင်အောင်အဲ့အဲ့ဒါရောစာသီလဝေတ္တံတော့နတ်တပိုက်တာပေါ့ဗျာဟမ်တပည့်တော်ပြောတယ်အောက်တပိုက်တာဗျာအဲမာကတပတိတာပိတာပါတာတင်တာတင်တာဝတ္ထုကတော့ရောစာသီလ तू ကဘာစကားလုံးကြည့်ပြီးတော့မေးခွန်းမှမေးတာလဲဆိုလို့ရှိရင်ဝါတိဒေဝိတုဥဒ္ဓမောကြည့်ပြီးတော့မေးတယ်အဲ့ဒီအတွက်ကြောင့်အဖြေကဘာဖြေရမလဲဆိုလို့ရှိရင်သီလဝတ္တံယောဂံတော်ပဲသီလဝတ္တံဂံတော်သီလဝတ္တံဂံတော်ဟာအဖြစ်အမေးရပါဘူးကြည့်ပြီးတော့မေးရတယ်ဝါတိဒေဝေစုဥဒ္ဓမောအဲ့တော့ရပြီနော်တပိုင်းအရှင်မြတ်အဲ့ဒီမှာဗျာဟိုနမကုကလည်းအဲ့ဒီယနေ့မေဗျာတူတော်ကောင်းတို့ရဲ့ယနေ့ရေပြင်အဲ့ဒီနမကုအာနန္ဒထေရပညာဝိတ္ထုမှာနှစ်ပိုက်မှာဘယ်လိုခွဲရမလဲဗျာအပေါ်တပိုင်းနဲ့အောက်တပိုင်းကသူမေခွန်းမှာကြည့်မယ်လေအခုကမေခွန်းအာနာပုဗ္ဗကံတော်ပฏิဝါဒမေဒီနာသတကတကနေနာကံတော်ပฏิဝါဒမေတပ်ပါတိသာတပ်ပုရိသောအာအဲ့တော့လေညာသို့ဆန်တက်နိုင်သောယနေ့ကိုဖော်ပြပါဆိုလို့ရှိရင်တော့တတင်စကံတော်ဟုတ်တယ်မလားအဲ့ဒါပြင်ပါလေတတင်စကံတော်လေညာသို့ဆန်တက်နိုင်သောအဲ့ဒါကြတော့ပฏิဝါဒမေဒီကိုကြည့်ပြီးတော့ तू အဲ့လိုမေးပါဘောနောက်ဟိုကကြတော့အနတ်မျိုးမျိုးတို့တွင်သာလွန်မြင့်မြတ်ဆုံးသောအနတ်ဆိုလို့ရှိရင်အနုတ္တရောကိုကြည့်ပြီးတော့မေးတယ်အဲ့ဒီအတွက်ကြောင့်သကံတော်သီလယနံပေါ့အဲ့လိုဖြေရမှာအခုကျမပြန်ထားလိုက်ပါပြီဗျာဝါတိဒေဝိသုမှာဆိုလို့ရှိရင်တော့နတ်ပြည်တန်အောင်ကြိုင်လိုက်သောယနံလို့မေးတယ်ဆိုလို့ရှိရင်အဲ့ဒါဝါတိဒေဝိသုဥဒ္ဓမောကိုကြည့်မေးတဲ့အတွက်ကြောင့်သီလဝတ္တံကံတော်ဒါကိုကြည့်ပြီးတော့အဲ့ဒါလည်းအဖြေရမှာပေါ့ရပြီနော်ကျမပြန်အဲ့တော့နံပါတ်၄တဲ့မပြုတ်လို့ကောင်းသော
အလုတ်အဲ့ဒါကိုကြတော့ဘယ်ရရှာရမလဲဆိုလို့ရှိရင်မပြုတ်လို့ကောင်းတော့အလုတ်ကင်းအဲ့ဒါဘာလာဝဲရရှာရမယ်တဲ့ဘယ်လိုမျိုးကံကိုမလို့ရအောင်နာကတံမပြုတ်ရလို့ပြောတယ်ဒီကံမျိုးကိုမပြုတ်ပါနဲ့ပြောအတမိုက်တော့နေလဲဘယ်ရောက်သွားပြီ try သွားပြီတမိုက်တော့ရင်တမဗျာအပြုလို့ကမပြုလို့အပ်တော့ကံနဲ့အလုတ်လဲနောင်နာတပံပူပန်နေအလုတ်နာဗျာဟိုကတကကတကကဝေတုတကကဖြစ်မယ်တန်ကံမဲ့ထိုအမှုမျိုးကိုနာကတံမပြုအပ်လို့ပြောအောင်မလားတကကြောင့်ဥစဉ်မေးသွားတာရှိသေးဟိုဟာဥစဉ်မေးလိုက်အလားဟိုမိုးစားဖြစ်တယ်လေနောင်နာတပံပူပန်ပြီးတော့မျက်ရည်ယူစင်းကိုကျွေးရတဲ့အမှုမျိုးမျက်ရည်ယူစင်းကိုကျွေးရတဲ့အမှုအဲ့တော့အဲ့ဒီကံမျိုးကိုမပြုတ်လို့အောင်ပေါ့နတာကံမှာကတန်သာဓုအဲ့ဒါကိုကြည့်ပြီးတော့မေးတယ်ယံကတ်တော်အနုတပတိဒါတခုအဖြေပေါ့ယသအတုမူခောရောဒံဝိပါကံပတိသေးဝေဒီအချက်နှစ်ချက်ပါအောင်ပါပေါ့အဖြေမှာအရပြီနော်နောင်တတပံပူပန်၍ငိုကျွေးမြည်တမ်းရခြင်းအကျိုးကိုခံစားရသောမကောင်းမှုမျိုးကိုမကောင်းမှုမျိုးပေါ့ဒါပဲအဲ့တော့နံပါတ်5ရောက်ပြီအကျံပက်ဆက်ရုံးမာသောမာဂန္ဒီမိဖုရားကြီးဤမရှုမလဘဝစသည်သွားရပုံကိုရေးပြီးရေးပြရေးဆိုလို့အဲ့တော့မဂန္ဒီမရှုမလှဆိုတဲ့ဥစ္စာတော့မဂန္ဒီသက်ခံရတဲ့ဥစ္စာအဲ့ဒီအတိုင်းရေးရမှာပေါ့နော်မဂန္ဒီဤခန္ဓာကိုယ်မှထူထပ်သောနေရာတို့၌အသားတို့ကိုဓာတ်ထက်ထက်ဖြင့်လှည့်၍စီအိုကင်းတဲ့နဲ့ငိုကဲ့သို့ကျော်စီလေရဲ့ထိုးမဂန္ဒီကိုပင်ပြန်၍စားခိုက်သည်ဒါပဲအဲ့အထာကရာဥစ္စာမေးတာပေါ့နော်ငါဆိုတော့အဲ့ဒီသဘောရောက်သွားပြီအထာကရာသဘောရောက်ပါပြီနော်နောက်အဲ့ဒါတစ်ဖြတ်ကိုပြုတိကံကိုသာခံကိုပြုတိကံကိုသာဆန်းယတိခိုးစုတ်တရာဤတဲ့။ကာကြီးခါကိုရခြင်းအကြောင်းကံတဲ့။ဘာကြီးလို့ပိစကဗုဒ္ဓခါကုန်းတာကိုသူကလှတ်တယော်ပြီးတော့လေ။ဟိုအဲ့ဒီပုံစံသူလုပ်တဲ့လှတ်။ဒါပေမဲ့ပိစကဗုဒ္ဓလည်းတကယ်လည်းခါကိုတဲ့ဥစ္စာလည်းပါမှာပေါ့။သူကဒီမှာအဖြေကဘယ်လိုရေးထားလဲဆိုလို့ရှိရင်အချင်းချုပ်လေးရေးထားတာခါကုန်းသောပိစကဗုဒ္ဓဤဆွမ်းခံကြွလာဖို့ကိုအတုပြု၍ပြည့်ရဲမှုပြုခဲ့သောကြောင့်ခါကုန်ရပါသည်တဲ့။အရပြီနော်တမိုင်။နောက်ခါခွေရကြတော့အစေခံဖြစ်ရခြင်းအကြောင်းကံတဲ့။ယဟန္တာယဟန္တာအရှင်မကိုဟိုစာရည်ပြည့်ဗာလဲ။ယဟန္တာအရှင်မကိုစာစာတိတ္တာယူခိုင်းပချို့ယူခိုင်းသောအကုသိုလ်ကံကြောင့်ပေါ့နော်။အဲ့တော့သူကတော့ဒီမှာတော့ယဟန္တာထေရီမတပါးကိုတဲ့စေခိုင်းခဲ့သောအကုသိုလ်ကံကြောင့်အဲ့လိုလေးရေးထားရပါတယ်တူပေးပါပါနောက်နံပါတ်ဂန်းငယ်ကဂန်းငယ်ကဉာဏ်ပညာကြီးမားသောပိဋကတ်သုံးပုဆောင်သောတမန်ဖြစ်ရခြင်းအကြောင်းကိုလည်းဖြစ်ပြပါတဲ့အစီကဘုရားအလုံးကျွေးပြုအာသူကနှစ်ခုဤတစ်ခုတည်းမေးထားနော်ပိဋကတ်သုံးပုဆောင်ရခြင်းကတစ်ခုဉာဏ်ပညာကြီးပိဋကတ်သုံးပုသောတမန်ဖြစ်တာတစ်ခုလေးတပိတ်ချေလို့တာပိဋကတ်ညပညာကြီးမားကြပါလဲဆိုလို့ရှိရင်စင်စွဲလက်ကောက်ရှစ်စီရှစ်ကွင်းကိုလှူခဲ့တဲ့အတွက်ကြောင့်မလားတပိတ်တပိတ်တပိတ်ချေလို့တာတပိတ်ချေတပိတ်ချေလို့ပို့တာလှူခဲ့တဲ့အတွက်ကြောင့်ပေါ့တပိတ်ချေပြုပြီးပေးလှူခဲ့တဲ့ကုသိုလ်ကံကြောင့်ညပညာကြီးမားတယ်သောတာပန်ရတာကြတာဘာလို့လဲဆိုလို့ရှိရင်ပိစကဗုဒ္ဓရဲ့ပြုစုလုံကျွေးခဲ့တဲ့ကံစင်ကဗုဒ္ဓပြုစုလုံကျွေးခဲ့တဲ့ကံကြောင့်ကံကြောင့်ပေါ့နော်အဲ့တော့သူဖြေထားတာဒီမှာဆိုလို့ရှိရင်ပိစေကဗုဒ္ဓတို့အားတဲ့မိမိပိုင်ဆင်ဆွယ်လက်ကောက်ရှိခုတို့ကိုတဲ့တပိတ်ချေပြု၍ပေးလူခဲ့သောကုသိုလ်ကံကြောင့်ဉာဏ်ပညာကြီးမားသောပိဋကတ်သုံးပုဆောင်ဖြစ်ရပါသည်တဲ့ပိစေကဗုဒ္ဓတို့အားတဲ့လုံကျွေးသက်မှုပြုစုရသောကံကြောင့်သောတပတ္တိဖေသို့သောတပတ္တိဖို့သို့ရောက်ရပါသည်တဲ့အရမီနော်နောက်တစ်ခုကနံပါတ်6တဲ့ယောက်ခမအေသွာသမိတော်ဝိတာခာအားတဲ့မှားကြဆုံးမသည်တဲ့ဒနင်စေယသထေဤအတုယူဖွဲ့ဩဝါဒတို့တွင်တဲ့နောင်စုဩဝါဒနှစ်မျိုးဤအတိဘယ်ဖွင့်စုနှစ်မျိုးကိုသာအတိဘယ်ဖွင့်စုခြင်းနဲ့တကွထုံနှုတ်တင်ပြခဲ့ပါတယ်ဒါတော့ဆက်ချက်စလုံးရအောင်ပါနော်ဆက်ချက်စလုံးရအောင်လုပ်ထားပါတမိုက်တော်မြင်တော့ရပြီးသားပါအဲ့ဆက်ချက်ဟုတ်တကားရပြီးသားပါ
အသိအစင်လိုက်ပြရအောင်ဗျပြန်ကြည့်ရအောင်တမိုင်းတို့နေစုလိုက်အစင်လိုက်ရလားလို့တကားပြောတာကဲလူစားမောင်မေးဘယ်လိုမှတ်မလဲလို့မေးရလေဟာအဲအဲတို့မီးကိုမှတ်မယ်တို့ကြေးတာနဲ့မှတ်မယ်တို့ချမ်းသာစွာနဲ့မှတ်မယ်ဆိုတာဟာအဲဒုနေ့ချက်ကဟိုမီးကိုလှုပ်ကြွေးရနဲ့အတွင်းဥပိနတ်ကိုရှခိုးတာနှစ်ခုအဲ့တော့ဒီမှာအဲဦးဇင်းမဲ့ပြောလိုက်မယ်တော်ကြဟိုမှာအခြေအနေနေမယ်ရောက်မိကိုလိုကျွေးအပ်ဤဟူသည်တဲ့ရောက်ခတ်မများနဲ့လင်းရောက်ကြကိုတဲ့မိဘုံကြီးကဲဆို၎င်းတဲ့ငကားမင်းကြီးစုကိုကဲဆို၎င်းတဲ့ယိုသေးကြောက်ရွှံ့ခြင်းကိုပြု၍ကြည့်ရှုသင်ဤတဲ့နောက်နောက်တစ်ခုကကြတော့အေတွင်းနိုင်ကိုရှ िख ုအပ်ဤပေါ့အဲ့တော့အဲ့ဒီအခြေအပါလဲဆိုလို့ချင်းရောက်ခတ်မများနဲ့လင်းရောက်ကြကိုတဲ့နန်းကဲဆိုအယူအသေးအယူအသေးအလေးမြတ်ပြု၍ကြည့်ရှုသင်ဤအဲ့တော့ဒါတော့အဲ့ဒီသူ့ဖြေမှန်တဲ့အတိုင်းမဟုတ်လေ။ဟိုအထက်အတိုင်းရရင်ရပါတယ်။သေယုတ်ပြထဲအတိုင်းသေယုတ်ပြထဲအတိုင်းချက်ထားရင်စကုချက်ထားရင်ရပါဘူး။မိကိုကျွေးမွေးသုံးတင်ပါအတွင်းနံ့ကိုရှ िख ိုးပါတဲ့။အဲ့တော့ဒါဆိုချက်ဖို့ပြီးသွားပြီပေါ့နော်။အဲ့တော့အဲ့ဒီဝိသကာအမီအားလည်းနာမည်ကြီးပဲဆိုလို့ရှိရင်မေ့ချင်တယ်ဆိုလို့ရှိရင်အဲ့ဒါမျိုးရအောင်ဟိုကဖြစ်ထားမှာပေါ့နော်အဲ့တော့ဒါဆိုရင်ကာထာဖွင့်သွားရမယ်အဲ့တော့ဒီကာထာတော့အနဲ့မသွားတော့ဘူးပေါ့နော်တတ္ထအပ္ပမနောတိကာထာမှာပါတဲ့အပ္ပမဒရဲ့အဓိပ္ပာယ်ကိုဒေဝကိုအဒေဝကိုပေါ့နော်အဖောပနေတာအထတော်တတိယအဝိပါဒနေဆံဥပတိတာယတတိယတတိယစေတံနာမံအဲ့တော့ဒီမိုက်တို့မြင်ကဲတတိယစေတံနာမံတန်အောင်အဲ့နဲ့ဆုလိုက်ပါဦးဒီတထားနေပါဒီမှာအောက်ကအကစားရဲ့ဟိုအောက်ကတာထာတမတွေ့ပြတာထာဒုက္ခဒါရုဏအပမဒောတိပတံအပမဒောဟုသောပုတ်တိမဟန္တံများစွာသောအထံအနက်အိဗေကိုဒီပေတိပြနိုင်၏မဟန္တံများစွာသောအထံအနက်အိဗေကိုခိတဝါယူတိတ်တတိတိနိုင်ဟိမှန်၏တကလံပိအလုံးစုံလည်းဖြစ်သောတိပိတကံပိတကသုံးပုံဟုသောဗုဒ္ဓဝဇ္ဇနာဘုရားစကားတော်ကိုအာဟရိတဝါဆောင်ယူ၍ကတိယမာနံဟောပြအပ်သောအပမဒပဒမေဝအပမဒပုတ္တသာဩတရတိတယောက်၏ဟောခွင်းနေကတော့ခွင်းနေကဖအောင်လားဗျာခွင်းနေကခွင်းနေကတည်းဒီကျမဒီနော်ဒီဘောဟာမှာကပတတိကမှာကွင်းနဲ့တပိုက်ပြထားလို့ရေနာကရဏီနာအရှင်အကြောင်းကြောင့်တကလံပြီးဖြစ်တယ်။တပိုက်အရတယ်အဲ့ဒါမဆုံးနဲ့တော့ तू ကတေနာဝုတ်တံကိုတေနာထိုးကြောင့်ဆိုတဲ့ဥစ္စာကိုတေနာရဲ့ဥစ္စာကိုရေနာဆိုတဲ့ဝက်ကြောင့်ကိုထပ်ပေးထားတယ်။အဲ့တော့အဲ့ဒီဟာကိုမဖုံနဲ့တော့ဘောနော်။တကယ်ကတော့နီးမှန်လဲမှန်ဆိုလို့ရှိရင်တော့အဲ့ဒီဟာကိုဖော်ရမှာဒါပေမဲ့အဲ့ဒါမဆုံးနဲ့တော့တပိုက်အဲ့တော့တေနထိုးကြောင့်ဘဂဝတေနထိုးကြောင့်ဘဂဝတာမြတ်စွာဘုရားသည်ဘုဒ္ဓံဟောတော်မူအပ်ပြီးကေဘယ်သို့ဟောတော်မူအပ်သနီဟောတော်မူသမအဲမိုက်ဆိုလဲမယ်သမတိယသာဘိဘိခဝေအဂမေခာယတိတိဟူ၍ဘုဒ္ဓံဆိုဟောတော်မူအပ်ပြီးဘိခဝေယဟန်တို့တရားထာပြီးဥပမာမိတိကစင်ကလာနံမြင်းလိုက်ပေါပွားကုန်သောဝါမြင်းလိုက်ကြီးပွားကုန်သောပါဏာနံတတဝါတို့ဤယာနိကာနိစီပဒဇာတာနိကျွေးမဲ့ဥတ္တုံလုံးစုံကုန်သောအချင်းချေရာတို့သည်တန်တိရှိကုန်ဤတပ္ပာနိအလုံးစုံကုန်သောတာနိထိုချေရာတို့သည်ဟထိပတိစင်းချေရာ၌သမောဒါနံပေါင်းခြင်းသို့ဝါအတွင်းဝင်ခြင်းသို့ကိစ္ဆန္တိတေယထာပိရောက်ကုန်တကဲ့သို့တေတံထူမြင်၌သွားလာကုန်သောတတဝါတို့၏ခြေရာတို့တွင်မဟန်တထေနကြီးတည်၏အဖြစ်အားဖြင့်အက္ခံအမျက်ဆုံးဟု၍အက္ခယတိတေယထာပိ
Khosu atake do bhikkhave yahando evameva idudane yekesi amamashi jume outon alongsong gondo kutala dhamma kutu diyaro di tanti shikong I tabe alongsong gondo ete I kutu diyaro di apamada mulaka apamada hudo yinkan shikong I apamada tamo tarana apamada hudo Tayao ya shi gong iwa apamada do nai gongsa wun yao gong I di tan tan ma na tu di ya do duin wa tu di ya do te apamada apamada di ya gu wa mamimiliyo jang ta di gu ekan amya so hu yi ekha ya di su a yi ka su le bao da ma shi ne ne da jang jan pa na se u pa na se u an to e da Tosu abido, o eda, edo abamado, tosu abido, e abamadadi, atado, ane avi, the dia, the dine, awe ba, wa, dona, ma, megimu, yene, jini, e, sa, sa, u, an, eda, abamada, hudo, e, me, the nesan, amye, ubati, da, ya, ayo, naga, yedi, do, the dia, the di, e, na, ma, amye, di, abana, ab, อ่าอมตะปะตะนะครับเออยัดตะแล้วเนาะเออแล้วดาสรุปเช่นဒီမှာမေးလို့ရတာဒီအာပိဋကသုံးဘုကိုပိဋကသုံးဘုကိုပို့တစ်ခုတည်းနဲ့ပြောပါဆိုလို့ရှင်ပါတယ်တတိယပဲအဲအပ္ပမာဒလို့ခေါ်တဲ့တတိပေါ့ဒီမှာပြောရလीဒါကလန်ပြီဒေပိတေကံဗုဒ္ဓဝဆနံနဲ့ပိဋကသုံးဘုလို့ဟူတာအချင်းအာရိတ်တော်အဆောင်ပြီးတော့ကတိရမှာနဲ့ပြောမယ်ဆိုလို့ရှင် ပိဋကသုံးဘုံလုံးပါတယ်စကလုံးတစ်ခုပြောပါဆိုလို့ရှင်အပ္ပမာဒပဒမေဝဩတရတိအပ္ပမာဒဆိုတဲ့အထက်မှာအကုန်လုံးကျုံးဝင်သွားတယ်လို့ပြောတာပဲဟုတ်တယ်နော်အဲ့တော့ဒါဆိုမေးလို့ရပါဘူးပိဋကသုံးဘုံကိုအချင်းချင်းချုပ်ပြပါဆိုလို့ရှင်အချင်းချင်းစကလုံးဖြင့်ချုပ်ပြပါဆိုအပ္ပမာဒညီနဲ့အပ္ပမာဒခေါ်ဆိုအပ်တော်တတိဖြစ်ပါသည်ပေါ့အဲ့တော့အချင်းချင်းစကလုံးပေါ့ဒါပဲနော်သူပြောတဲ့ဥစ
တ်တာဆရာဒါကိုကပြတယ်ပေါ့နော်အာတေနထုကြောင့်ဘဂဝတာမြတ်စွာဘုရားဒီဝုဒ္ဒံဟောရောမြတ်ဒီကေမြတ်စွာဘုရားဘယ်လိုဟောသနည်းတရားထာပိပုကေပယလာအကမခါယတိတိအကမတိဟူ၍ဝုဒ္ဒံဟောရောမူအပ်ပြီးတော့မှဘိက္ခဝဉ္ဇန်တို့တရားထာဥပ္ပံမြေအဲ့တော့ဒီပိုင်းမှာကြတော့အာသတ္တဝါတို့ရဲ့ခြေရာတို့တွင်အကြီးအမြန်ဆုံးခြေရာဆိုလို့ရှိရင်အမြန်ဆုံးခြေရာကိုအကြောင်းနဲ့တကွဖြေပြပါဆိုလို့ရှိရင်သတ္တဝါတို့ဤခြေရာတို့တွင်အမြန်ဆုံးခြေရာကိုအကြောင်းနဲ့တကွဖြေပြပါဆိုလို့ရှိရင်တမတော်မင်းတမစင်ခြေရာစင်ခြေရာကိုပြောတာဗျစင်ခြေရာဒီအမြန်ဆုံးဘာကြောင့်လဲဟာဟိုအဲ့ဟိုဘောတတဝအားလည်းရဲ့ခြေရာစင်ခြေရာတဲ့ဟိုစင်ခြေရာတဲ့မှာဝင်အတွင်းသူဝင်နိုင်တဲ့အတွက်ကြောင့်လို့ဟုတ်လို့လားတမကြီးမဟန်တက်ဒေနာလို့သူအကြောင်းပြတာမဟုတ်လားမကြည့်သည်ရဖြစ်အားဖြစ်သွားလားဗျအဲအဲကြည့်သည်ရကြပြန်ဟတိပတံစင်သည်ဒေသံထိုးဆုံးတယ်အကံအမျက်ဆုဟူ၍အခတိဆိုအဲ့ဤသူပြောရတယ်ပြတ်မလားညီမအကြောင်းသောတတဝတို့ခြေရာတဲ့ခြေရာသည်အဖြစ်ကြောင့်စင်ခြေရာသည်အမျက်ဆုဖြစ်ပါသည်လို့ဒီလိုဖြေရမှာပေါ့ညီမဗျာဟုတ်တယ်နော်အဲ့တော့နောက်တစ်ခါတရားအားလုံးတို့တွင်ကုသိုလ်တရားအားလုံးတို့တွင်အမျက်ဆုတရားဆိုလို့ရှိရင်အကြောင်းနဲ့တကွဖြေစားပါဆိုလို့ရှိရင်အပမဒတရားကုသိုလ်တရားတို့သည်အဆိုဉာဏ်စုတရားဆိုလို့ရှိရင်အပမဒတရားအကြောင်းကဘာလဲဆိုလို့ရှိရင်သဗ္ဗေတိအပမဒမူလကအပမဒသမောတရဏဟုတ်တယ်မလားတော်မလေးသုံးဆောင်ကိုယ်တော်ကုသိုလ်တရားတို့သည်အပမဒဟုသောအရင်ခံရှိကုန်၏နောက်တစ်ခါအပမဒသမောတရဏဟောလဲအပမဒဟုသောတယောက်ရာရှိကုန်၏အပမဒ၌ကောင်းစွာဝင်ရောက်ကုန်၏လားဝင်ရောက်ကုန်အဲ့တော့အပမဒ၌ပင်ကောင်းစွာဝင်ရောက်သောကြောင့်ဆိုပြီးတော့ပြန်လိုက်တာကောင်းတာပေါ့နော်နှစ်ခုတည်းမှာအဲ့တော့အပမဒအရင်ခံရှိကုန်၏အပမဒ၌ဝင်ရောက်ကုန်သောကြောင့်အပမဒတရားဒီကုသိုလ်အလုပ်တို့နဲ့အမြဲဆုံးဖြစ်ပါသည်လို့ဒီလိုပြောအောင်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒီနှစ်ခုပေါ့ခြေရာတို့တွင်အမြဲဆုံးခြေရာအကြောင်းနဲ့တကွာကုသိုလ်တရားတို့တွင်အမြဲဆုံးတရားကိုအမြဲဆုံးတရားကိုအကြောင်းနဲ့တကွာပေါ့အဲ့တော့ဒါဆိုရင်ရပြီပေါ့နော်။
တတိဆိုတာအဝိပါဝါဒပါပဲတဲ့နေဆံဥပါဒတတိယနာမယ်တဲ့ကဲအမတပဒံတိအမတံဝုစတိနိဗ္ဗာန်တင်ကြီးအဇာနန္တာနစီယတိနမီယတိတဲ့တသမအမနန္တိဝုဇံတိတဲ့အဲ့တော့အမတနဲ့ပဒံနဲ့နှစ်ခုခွဲပြပါတော့ဒါအမတကိုပြီးသွားပိစံတိအိမိနာတိပဒံတဲ့ပဒံကိုသူပြတယ်ပြပြီးတော့အမတံပမုဏ္ဏတိအထောတဲ့အမတတပဒံအဲ့နှစ်ခုကိုပြန်ပေါင်းပြတယ်အမတတပဒံအမတပဒံတဲ့အဲ့ဒီပဲဖြစ်ပါတယ်အမတတအဓိကတမူပါယောတိဝုတ္တံဟောတိအမတပဒံကိုဒီပဲဖွင့်ပြတယ်ပြီးတော့အခါမှာပမာဒောတိပမိစ္ဆနာဘာဝောတဲ့ပမာဒောကိုသူဒီပဲဖွင့်ပြတယ်မုဋ္ဌတတိသင်္ခါတ္တသတိယဝောသက္ကတေတံနာမံပမာဒဆိုတာဒီရဲ့အမည်ပါပဲလို့ပြောမစ္ဆုနောတိမရဏံတာပေါ့အဲ့တော့ဒါသည်မသာနေလာတယ်ပေါ့မစ္ဆုနောတိအာမစ္ဆုကြတော့မရဏံနဲ့ပြတယ်နောကြတော့သနဲ့ပြဒါပဲပရိယေပဲပြလိုက်ပဒံတိတဲ့ပဒံဆိုတဲ့ပုဟာဥပါယောတိဥပါယောမကောတဲ့ဥပါယောမကောလမ်းကြောင်းပြောတာပါတဲ့အဲ့တော့ပမတ်တော်ဟိဇာတိနာတိဝတ္တိဇာတော်ဇီယတိစေဝါမိယတိစပမတော်မစ္ဆုနောပဒံနာမဟောတိမရဏဥပေတိတဲ့အဲ့တော့တမိုက်တော်ခင်လေးမရဏဥပေတိဒီစီတန်အောင်အမတံပဒံတိဆိုရက်ပါဦးမှန်ပါဗျာအမတံပဒံလည်းပြီးတော့မှန်ဗျာအမတံပဒံတိအစ္ဆအယနေဆိုနော်အမတံပဒံဟူသောဤပုတ်တိဤပုတ်တိအနိဗ္ဗာန်နာနိဗ္ဗာန်ကိုအမတံတိအမတံအမတံပဒံတိအစ္ဆအမတံပဒံဟူသောပုတ်၌မှန်ပြအမတံပဒံတိအမတံပဒံဟူသောပုတ်၌နိဗ္ဗာန်နာနိဗ္ဗာန်ကိုအမတံတိအမတဟူ၍ဝုစတိဆိုအပ်၏ဟိမံ၏ဟိယတနိယတဏီဟိယတမအကျင့်ကြောင့်တန်ထိုနိဗ္ဗာန်ကိုဝါထိုနိဗ္ဗာန်သည်ဝါအစာတတ်တာမဖြစ်သည်ရဲ့ဖြစ်ကြောင်းနစီယတိမအိုရနမီယတိမတိယတသမာထို့ကြောင့်အမတန်ဒီအမတဟူသည်ဘုစတိဆိုအပ်၏ဣမိနာဤအပမာဒတရားအဖြစ်ပစ္စံတိရောက်ကုန်ကြ၏ဤတိဤတိထို့သို့ရောက်ကြောင်းရဲ့အဖြစ်ကြောင့်ရောက်ကြရဲ့ဖြစ်ကြောင်းဗတံတန်တန်အပမဒတရားတန်ထိုအပမဒတရားသည်ဗတံပဒမိအမတံအမြိုင်နိဗ္ဗာန်သို့ပါပုဏ္ဏသည်ရောက်ကြကုန်၏ဣတိအယံဣတိကအထောပစ္စံတိပုတ်ဤအနက်သည်အမတတတအမြိုင်နိဗ္ဗာန်ဤဗတံရောက်ကြောင်းသည်အမတဗတံအမြိုင်နိဗ္ဗာန်ရဲ့ရောက်ကြောင်းအမတတတအမြိုင်နိဗ္ဗာန်ဤအဓိကမူပါရောပါယောရခြင်းရဲ့အကြောင်းဒီဣတိဤအ내သည်ဝါဤအ내ကိုဘုဒ္ဓံဆိုအပ်၏ဝါဆိုလိုသည်ဟောဒီဖြစ်၏ပမာဒောတိပမာဒောပမာဒောပမာဒောကပမိစနဘာဝမီလျောခြင်းရှိသူဤအဖြစ်တည်းဝါမီလျောခြင်းသဘောတည်းအေတံဤပမာဒောဟူသောအမည်သည်ဗုဒ္ဓတတိသင်္ခါတ္တပျောက်ကင်းသောတတိဟုဆိုအပ်သောဆိုအပ်တော့တတိယတတိကိုဝတ္တကသာဆွလွခြင်းဤနာမအမိတိမစ္ဆုနောတိတေချင်းရဲ့အမိတိကမရဏတာတေချင်းတိကမရဏတာတေချင်းဤပဒံတိပဒံကဥပယောကရောက်ခြင်းကရောက်ကြောင်းတိမဲ့ကောလမ်းကြောင်းတိဟိမှန်ဤဟိအကျင့်ကြောင့်အကျင့်ကြောင့်ပမတ်တော်မိလျော့သူသည်ဇာတိန်ဇာတိကိုနာတိဝတ္တတိမလွန်နိုင်ဇာတော်ဖြစ်သူသည်ဝါမွေးဖွားသူသည်စယတိစေဝါအိုလဲအိုရ၏မိယတိစာတေလဲတေရ၏ဣတိထို့ကြောင့်ပမတ်တော်မိလျော့သူသည်မစ္ဆုနောတေချင်းဤပဒန္နာမအကြောင်းမည်သည်ဟောတိဖြစ်၏အဲ့တော့မရဏံတေချင်းသူတိချင်းသူဝါတိချင်းကိုဥပေတိရောက်စီဝါဖြစ်စီအပမတနာမိယန္တိကတတိယတတိအဲ့နာခဏထားလိုက်ပါဟုတ်မှမှာဗျာအဲ့တော့ဒီမှာအရင်ဦးဆုံးအမတံပတန်တိကိုသူပြောတယ်အမတံဝုစတိနိဗ္ဗာန်နဲ့အာနိဗ္ဗာန်အမတံပတန်မှာအမတံမနာမှာစကလုံးနှလုံးပါတယ်ပေါ့နော်ပေါင်းထားတယ်ပေါ့စကလုံးနှလုံးကိုပေါင်းထားတယ်အမှန်ပို့ပေါ့နော်အာအမတံပတန်တိဝုစတိနိဗ္ဗာန်နဲ့ဒါအမတဆိုတာနိဗ္ဗာန်ကိုပြောတာပါလေ။ဘာကြောင့်နိဗ္ဗာန်ကိုအမတလို့ခေါ်ရပါသလဲ။အဲ့ဒါကိုအဖြေပေးတာပေါ့။တင်မြင့်ဆိုတဲ့ဝါကျနဲ့အဖြေပေးမှန်တယ်တဲ့။အဇာတတတန်အဲ့ဒီနိဗ္ဗာန်ကမဖြစ်တဲ့အတွက်ကြောင့်ဖြစ်ချင်းမရှိတဲ့အတွက်ကြောင့်နစီယတိအိုလဲမအိုနမီယတိသေလဲမသေတဲ့အတွက်ကြောင့်
นิพพานกูอมตะนิโรธสติอ่ะนิพพานกูอมตะหลุขอว่าจริงอาจารย์ไม่ไหนเลยมั้งเนาะอ่านิพพานกูอมตะหลุอาสัตตะนามะผิดดีผิดจองมะอูมะนาดอจองนิพพานกูอมตะหลุขอว่าดิปิสันติอิมินานิปะทันเนี่ยอิมินาเออปะทันยะจ้ะรออมตะยะรอนิพพานปะทันยะจ้ะรออมตะปะดะหมออัปปะมาดะตะดิเตยะตะโพนุอะเลยตะดิเตยะอมตะยะรอนิพพานปะทันยะรออัปปะมาดะปิสันติอิมินานิปะทันอิมินาอิอัปปะมาดะเนี่ยผิดนิพพานดิอิมินานิปะทันอิมินาอิอัปปะมาดะเนี่ยผิดนิพพานเนี่ยนิพพานตัวอมตะอมตะหลุขอตัวนิพพานตัวปิสันติยောက်จักกูอิติโทจองปะทันอัปปะมาดะเตยาติปะทะปะทันปะระนิอิรูปว่าดิอะแล้วนิพพานตัวยောက်จองอ่ะบาจองบาอจองเตยาบาเลยสรุปရှင်อัปปะมาดะอะไรเนี่ยเจ้าปิสันติอิมินานิปะทันเนี่ยอมตะบาปุณานิอะโดนิพพานตัวจังแล้วอะแล้วนึกกูมองป่ะแล้วบ่อมตะปะทันกูบะลุวิจุสุตะเลยสรุปว่าป่ะแล้วบ่อมตะ ตะปะทันอมตะปะทันเนี่ยอะแล้วอมตะตะปะทันสุดาโอบาเลยสุดาน้อพ่อเนาะอธิกมายาจองนี้ล้ําบาเว้ลูกอะแล้วปะมาดอเมสุนอจ่อแล้วปะมาดอเมสุนอปะทันมาปะทันก็จ่อเลยถ้าឧបายอเมกอนลั้นจองมาพ่อเนาะเออปะมาดอเมสุนอเดชะกูเปียวเดชะสิ้นปะวะสุดาเว้ปะมาดอเมสุนอเมจิ้นอ่ะบาจองตีชิ้นอ่ะจองขึ้นอ่ะตะเลยสุดาโอเคแม่นเด้แม่นดอไม่เลาะตอดูดีสาติเตียกู มันล้มยอกไหนมวยฟ้าตอดูดีโอและโออีตีและตีแต่ด้วยจองตีและตีในด้วยจองปะมาดาติเมสุนอเตชิยะอาจารย์มีบาเรบ่ปะมาดอเมสุนอปะทันมรณะอุบัติเตบ่เนาะอะปะมาดอเมสุนอปะทันมีเลยสรุปရှင်อัจฉะเมรันจะด่าเว้บ่เนาะแกชื่อตัวอัปปะมันดานามียันดีเด้ไม่มีแลปู่กูเลยอ่ะไม่เตวูเด้ตติยะตัมมนากตัตตาหิอัปปะมันดา นามรันดีตรีเนี่ยปิสุเรอ่าไม่มีเลยปู่ไม่ได้จ้าวูเด้อาสระอมระหอนดีดีนาตันลิขิตะบันอะหลุรอมันแม่นบ่เนี่ยปู่อาสระอมระหอนดีนาตันลิขันตะบันเนี่ยอาสระไม่อู้อมระไม่ดีวูหอนดีเพิ่กูอิติโนนาตันลิขันมันแม่นได้นาอิโกสิตัตโตอาสระอมรณามาอัตถิเด้อะหลุนาเนี่ยอัตถิเนี่ยตวยมาบ่เนาะ ก็สิ่งนั้นเนี่ยเอโซเรียลตัวนั้นเดี๋ยวว่าบลูตัวนั้นเดี๋ยวว่าเลยส่วนอัศรอัมรณามะมะอุเมนมะดีโตตัวเดี๋ยวว่าสุดาณอาทิตย์ไม่ใช่บาบูเนี่ยปัมมันดาตาวอดันนามะอับริสิงนั่นเนี่ยปัมมันดาตาไม่เลือกตัววอดันนามะอับริสิงมาไปช้าหน่อยอยู่บ่เนาะไม่ไม่ย่อยย่อยนี่เด้อพวกเนี่ยวอกันเนาะอะไรดาไม่ใช่อยู่เพราะอัปปัมมันดาตัดดีเดียนเนี่ยเนาะอาการนั้นใช่เด้อบ่ตัดนั้นมาเนี่ย ปัมมันดาสาดีอาดีหิปัมมันดาไม่เลี้ยวดุริยาสาดีอาดีหิอับริมุตตะดาลดีอภิญญาสีวันดาบิมตาเยวะเราดาดีอาจารย์เปียไปอัตถะสิมาเลยเนี่ยตีเรลุเปียวอย่างเช่นอาจารย์กูไม่เลี้ยวดอดูกูไม่เลี้ยวดอดูกูไม่เลี้ยวดอดูกูไม่ไม่ย่อยย่อยในดอดูดีอัตถะสิเลยเนี่ยตี ดีดูรู้มีอาเจียนจังว่าจังพิจารณาสาดีอาดีฮีอับริมุตตะดาเวอะไรจังพิจารณาอับบะมันดาเนี่ยอับบะมันดามันไม่เลี้ยงในเรื่องบุกวาเนี่ยบาอับบะมาดาเล็กขนาดวัดเดียวเข้มแข็งมากพลานิติสิกัดว่าดุริยะอัตตาบาเวสุนาเนปันดันดีตัณฑ์มาเดซิวันดีบันดาดีนามยันดีเดียวว่าเนี่ยอะไรอับบะมันดามันไม่เลี้ยงในเรื่องบุกวาสิวันดาบิมัดดาบิตีดีพิเศษมัดตีหมอเลสีดีพิเศษตีดีพิเศษนามียันดีนีวานามียันดีว่ามัดตีดูดีเลยทุกอย่างเนาะแล้วอับบะมันดาแกอับบะมันดานามียันดีตัดดีอย่างตั้มนาเกิดได้อับบะมันดานามันดีแล้วอะคุปโยไลเดวะจ้ากูทำไมตอนนี้สุดแล้วเนสุบ่าวมาเบีย ปัญหาพวกเดบากาใจยามาลาพี่อ่ะเพราะน่ะพวกเดบากาอับบะมันดานามียันดีอับบะมันดานามียันดีดิดานามียันดีดิช่าวยานี่ช่าวยานี่ดุริยาสาจ้าช่าวยานี่ปัตมะสาจ้าช่าวยานี่เทอะทุซงมาเทมาเทมาอับบะมันดานามียันดีกาฮะ อัปปะมัตตานะมียันติติอัปปะมัตตานะมียันติหูติกาอะลุเพียงอะลุซัวมาเตมะเตมะเรียอัปปะมัตตานะมียันติมียันติติ
အဘမဒါနာမယံတိဟူသည်ကတတိယာတတိနှင့်တမနာကတံဤသောဂုံသောအပမတာမမိလျောသောပုဂ္ဂိုလ်တို့သည်နမရန္တိမတေယကုံအာစရာမအိုကုံသည်အမရာမတိကုံသည်ဝန္တိဖြစ်ကုန်၏ဣတိဤသို့ငါတလခိတ္တပံမမထိုင်ဟိမံဤအာစရောမအိုသောအမရောမတိသောကောစီတစုံတယောက်သောတထောနာမတတဝာမိသည်နာအတ္တိမရှိအာစရာမအိုကုန်သည်အမရာမတိကုန်သည်ဝန္တိဖြစ်ကုန်၏ဣတိဤသို့နာတလခိတ္တပံမမထိုက်တနိဣယသမာအကျင့်ကြောင့်အာဇရောမအိုတိအမရောမတိတိဟုသောကောစီတစုံတကုသောတထောနာမတတဝါတိနာအတ္တိမရှိတသမာထို့ကြောင့်အာဇရာမအိုကုံသောအမရာမတိကုံသောမတိကုံတိဟောတိဖြစ်ကုန်၏ဣတိဤသို့နာတနခိတ္တပံမမတိုင်ပါဏာတို့တော်လည်းပမတ္တတမေလျောသောပုဂ္ဂိုလ်ဤဝတ္တန်နာမဝမီတိကိုအပရိစိတံမပိုင်းဖြတ်အပရိစိနံမပိုင်းဖြတ်အပ်သည်အပမတ္တတမမိန်မလျောသောပုဂ္ဂိုလ်ဤဝတ္တန်နာမဝမီတိကိုပရိစိနံပိုင်းဖြတ်အပ်ပြီးတသမာထိုကြောင့်ပမတ္တမေလျောသောပုဂ္ဂိုလ်တို့သည်ပမတ္တာနှင့်မေလျောသောပုဂ္ဂိုလ်တို့၏ဓာတိအာဒီဓာတိအစရှိကုန်သည်တို့မှအပရိမုတ်တ္တာမလုကုန်သည်အဖြစ်ကြောင့်ဇီဝန္တာပိအသက်ရှင်ပါကုန်တော်လဲဇီဝန္တာပိအဲ့ဒီမဟုတ်သေးဘူးဇီဝန္တာပိအသက်ရှင်ပါကုန်တော်လဲမတ္တာယိဝနာမသေသူတို့သာမည်၏ပါဏအဖို့တပါးကအပမတ္တာမမိလျော်သောပုဂ္ဂိုလ်တို့သည်အပမာဒလက္ခဏလက္ခဏံအပမာဒဤလက္ခဏာကိုပတိတဝါတိုးပွားစီဤဝါတိုးပွားစီခြင်းကြောင့်ခိဗံလင်းမြန်စွာမဂ္ဂပလာနိမဂ္ဂိုလ်တို့ကိုသိသိကတ္တဝါမျက်မှောက်ပြု၍ဝါမျက်မှောက်ပြုခြင်းကြောင့်ဒုတိယတတိယအတ္တဘာဝေတုဒုတိယအတ္တဘောတတိယအတ္တဘောတို့၌နာနိဗ္ဗတံတိမဖြစ်ကြရကုန်တသမာထိုကြောင့်ပေထိုအပမတ္တပုဂ္ဂိုလ်တို့သည်ဇီဝန္တာပိအသက်ရှင်နေကုန်သော၎င်းဝါအသက်ရှင်နေကုန်စဉ်၎င်းမတ္တာတိကုန်ပြီလားဗျာမတ္တာတိကုန်မတ္တာတိကုန်သည်သမာနာပိဖြစ်ကုန်သော၎င်းဝါဖြစ်ကုန်စဉ်၎င်းနာမယံတိယေဝနာမမတိသူတို့သာမိ။ဒီပေါ့အဲ့တော့ဒါဆိုလို့ရှိရင်ဒါအရှင်းပါတယ်ပေါ့နော်မေးလို့လည်းကောင်းတဲ့ဟာတွေကြီးပါပဲ။အဲ့တော့အပ္ပမတ္တနာမယံတိဘာကြောင့်သတိနဲ့ပြည့်စုံတဲ့အပ္ပမတ္တမမိမလဲတဲ့မတိကြဘူးဆိုတာပြီးမအိုဘူးမတိဘူးလို့တော့မမှန်ပါနဲ့ပေါ့မအိုတဲ့တတ္တဝါမတိတဲ့တတ္တဝါဆိုတာမရှိပါဘူးဒါဆိုလို့ရှိရင်ဘာကြောင့်လဲဆိုလို့ရှိရင်မိမိရဲ့ရောနေတဲ့ပုဂ္ဂိုလ်ရဲ့ဝတ်တန္တရာဝတ်အပိုင်းချမ်းကအပိုင်းချမ်းမရှိဘူးမမိလဲရောနေတဲ့ပုဂ္ဂိုလ်ရဲ့တန္တရာဝတ်ကတော့အပိုင်းချမ်းရှိတယ်အဲ့ဒီအတွက်ကြောင့်ဘာကြောင့်ပမတ်တာမိလဲတော့သူတို့ဟာဇီဝန္တာပိသက်ရှင်ရဲ့သားနဲ့သေတယ်လို့ပြောရတယ်ဆိုလို့ရှိရင်အကြောင်းပြချက်ကဇာတိအာတိဟိအပရိမုတ်တ္တာဇာတိအစရှိသည်မှာမလောက်ကင်းတဲ့အတွက်ကြောင့်ပေါ့နော်အဲ့တော့အပမတ်တာမမေ့မလဲရတဲ့ပုံကိုယ်ကြီးကသက်ရှင်နေဖြစ်စေသေသည်ဖြစ်စေနမယံတိမသေးသူတဲ့မသေးဘူးပဲလို့ပြောဘာလို့ပြောရတယ်လဲဆိုလို့ရှင်အပ္ပမဒလက္ခဏာဝတ္တတောခိပံမက္ကဖလာနိသစ္စိကတောဒုတိယတတိယအတ္တဘာဝိသုနနိဗ္ဗန္တိတိတဲ့အဲ့တော့အဲ့ဒါကြောင့်ပေါ့နော်အဲ့တော့ရေပမန္တာယထာမတာတိအဲ့တော့ရေပမန္တာမေလျောသောသူပဲသေသူနဲ့အတူတူပဲတဲ့ဘာကြောင့်လဲဆိုတော့ရေမနာတတ္တာပမန္တာတေပမာဒမရဏေနအဲဒီတိအဲတမိုက်တော်ကြီးနဲ့ဆိုလိုက်အောင်သမဗျာရေပမတ္တာယတယထာမတာတိရေပမတ္တာယထာမထမတာဟူတီကပဏဟနာကပဲเนาะရေတတ္တာအကျင့်တတ္တဝါတို့သည်ပမတ္တာမေလျော့ကြကုန်၏တေတတ္တာသူတတ္တဝါတို့သည်ပမာဒမရဏီနမေလျော့ခြင်းဟူသောတေခြင်းအပြင်မတတ္တာတေကုန်သည်ဤအဖြစ်ကြောင့်မတာယထာတေသူတို့နှင့်
ชีวิตเดรีจะเสียจริงจังไม่ได้อาศัยมันได้ดูดีทารุขันตาตัดดีตาแต่ตรงนี้ดูกงดีอป้าก็ได้วิญญาณนะกินดูวิญญาณสิกงดีคนที่ยึดทับสิกงแต่เกิดดูแต่เทวะทูดูได้คนที่สิกงอีหิมันอีให้เชื่อไม่ได้นะวิญญาณที่ดูดีเกิดดูที่ตั้งปีทูไม่เลี้ยวตัวแต่ว่าดูอีเลยแต่ว่ายังดูมาเชื่อจ้าว่ายังดูอีเชื่อจ้าก็ถ้าท่านนะไอ้นายที่ดูดูจังดูอีท่านนะลูกก็ตัดตามาลูกก็อ่ะตีแลนตีลาก็รักให้ตามาสังก็อ่ะอุปตถากันมาอุปสังมุกก็กรีตามาพิกก็อ่ะอิติอิโตเอกสิทธิ์ตันปิตะมิโยโตสิทธิ์ติเลยนาอุปิสติมะภิปัพพสิตานันปิยะหันโตอิเลยอาศียุปปิสสายะวุฒานวุฒานิทีนิสยาอุปิสเสโตอิจิงเวอาศาสิติโตโกปุริตตามะภิกขังอตุติงกานิตุติงโตโกตมะจิยิตตามะสอดติกังอภาวนังภาวนาโกวุฒิวุฒิตามะวุฒิตามะปวาสิกังอิติอิโตเอกสิทธิ์ตันปิตะคุโดสิทธิ์ติเลนะอุปสสติมะภิอิติโทจังเตโทมิเลโตตัตวาโตติมะเตนะอติกังเนนานากรณะอติชาปิจังทุสิกังติเกยวะหุนติเปมาลินภิกังโตอันนีนะหุนติเอวะมะภิกังติตาเตนะโทจังยิปมัตตายะถามะตาอิปมัตตายะถามะตาหูยปะกาปะกวาตาญัสสะพยาธิวุฒันฮ้อတော်มูอัตติเอวุสัจสวามะพะพะยาดีนะมายะถะไรบ่เนาะอะร่อเยปะมัตตายะถะมะตาเนี่ยเมลยอเดตีเส้นเนี่ยตู่เด้เตีเส้นเนี่ยตู่เด้တော့อะเมลยอเดตูอ่ะบาเนี่ยตีดาแล้วဆိုလို့ရှင်ปะมาดะมะระณีนะมะตัตตาเมลยอเดตูอ่ะตีเด้ဆိုว่าบาเนี่ยตีดาแล้วဆိုလို့ရှင်เมลยอชินดิอุตอตีชินเนี่ยตีได้ด้วยจังเลยอะร่อตู่บုံตู่ปะบิသူဘုံကိုရှေ့ကိုပြပြီလူသေးတယ်ဆိုလို့ရှိရင်ပုံမှန်ပကတိသေးတယ်ဆိုတာဇီဝတ္တတွေနဲ့ပြတ်ဆဲသွားတဲ့အတွက်ကြောင့်အဲ့လိုမျိုးသေးတဲ့ပုဂ္ဂိုလ်ဟာဓာတုခန္ဓာသေးတယ်ဆိုတာသေတုံးနဲ့အတူတူပဲနောက်ဝိညာဉ်နဲ့ကင်းသွားပြီအဲ့လိုဖြစ်သွားပါတော့เนาะအဲ့ဒီအတိုင်းပဲပေါ့အဲ့တော့အသစ်တကယ်သေသွားတဲ့သေတဲ့လူဟာဘာမှမလုပ်တော့ဘူးပေါ့နော်သေတုံးနဲ့လည်းတူသွားတယ်အပကတဝိညာဏအဲ့လိုပဲပေါ့အဲ့လိုသေသလိုပဲမိမိလေးရောရောမိမိလည်းနေတဲ့လူပုဂ္ဂိုလ်တွေအားလည်းပဲဒါနပြုမယ်သီလစောင့်တည်မယ်ဥပုစောင့်တည်သီလစောင့်မယ်ဥပုအမှုကိုပြုမယ်ဆိုပြီးတော့ကောင်းတဲ့စေလေးတောင်မှသူ့မှာလောကမဖြစ်ဘူးအဲ့ဒါဆိုလို့ချင်းသေတဲ့လူကလည်းဘာမှကင်းတဲ့ဝိညာဉ်ရှိပြီးတော့သေတုံးတဲ့လူတို့လိုပဲအသက်ရှင်လို့လည်းပဲတတိမရှိရဲနဲ့သေတဲ့လူပုဂ္ဂိုလ်အသက်ရှင်နေတော့လည်းပဲတတိမရှိတဲ့အတွက်သေသူနဲ့အလားတန်တူတဲ့လူပုဂ္ဂိုလ်တွေအားလည်းပဲဒီလိုမျိုးဒါနသီလဥပုသ်ဆောင်ပြီးရဲဆိုတဲ့ကောင်းတဲ့စေတွေလုံးဝမဖြစ်တော့ဆိုတူတူပဲသေတဲ့သူမှလည်းဒီဒါနသီလဥပုသ်တွေကိုဥပုပြုတဲ့စေတွေမဖြစ်သလိုပဲတကယ်သတိကင်းလွန်ပြီးတော့တမာဒမာရဏိနနဲ့ဒီနေတဲ့ပုဂ္ဂိုလ်ကလည်းပဲဒီစေတွေမဖြစ်ဘူးလို့ပြောအဲ့လိုပဲယဟန်မှာဆိုလို့ရှိရင်လည်းယဟန်ဘက်မှာဆိုလို့ရှိရင်လည်းပမာဒဖြစ်နေတဲ့အပမာဒတရားမရှိတဲ့ပပဇိတာတွေကလည်းပဲအာစရိယဝိနသအာစရိယဝဥပ္ပဇာဝတွေကိုဖြစ်ခြင်းမယ်ဒုတိယကိုစောက်တည်မယ်ဘောနာပွားများမယ်ဆိုတဲ့စိတ်လေးကောင်းတဲ့စိတ်လေးကိုမဖြစ်တဲ့အတွက်ကြောင့်တဲ့မတေနသေနဲ့ဘာထူးတော့မှလဲပေါ့သေနာနဲ့တူတူပဲပေါ့နော်အဲ့ဒီအတွက်ကြောင့်ရေပမတ်တာယထာမတာတည်တဲ့ရေပမတ်တာယထာမတာဆိုတဲ့စကားကိုဆိုရတာပါလို့အဲ့တော့ရေပမတ်တာမေးလျောတဲ့သူကဘလို့သေတာလဲဆိုလို့ရှင်ဘာနဲ့သေတယ်ပမာဒမရဏိနမတတ်တာเนาะအဲ့တော့ဘလို့တူတာလဲဆိုလို့ရှင်တကယ်သေးတဲ့သူဟာသေတုံဟိုကင်းတဲ့ဝိညာဉ်ရှိတော့မလုံမဲ့ဆက်ဖြစ်နေတယ်လို့ကောင်းတဲ့စေတွေလိုရမဖြစ်တယ်လို့မင်းလျော့နေတဲ့သူတွေမှာဆိုလို့ရှင်လည်းသူကလူပုဂ္ဂိုလ်နဲ့ယဟန်နဲ့နှစ်မျိုးခွဲပြလူပုဂ္ဂိုလ်မှာဆိုလို့ရှင်လည်းဒါနသီလဥပုကံဆိုတဲ့ဒီကောင်းတဲ့စေတွေတခုမှမဖြစ်တော့မဖြစ်ဘူးပေါ့နော်ပမာဒဖြစ်နေတယ်အပမာဒမရှိဘူးဆိုလို့ရှင်ယဟန်မှာဆိုလို့ရှင်လည်းအပမာဒတတိတရားမရှိဘူးမရှိတဲ့ယဟန်လေးဆိုလို့ရှိရင်အာစရိယဝဥပ္ပဇာဝတွေကိုဖြစ်ခြင်းမဲ့ဆိုတဲ့ကောင်းတဲ့စိတ်ဒုတိယစောက်တည်မဲ့ဆိုတဲ့ကောင်းတဲ့စိတ်ဘဝနာပွားမဲ့စိတ်လုံးဝမ
မဖြစ်ဘူးအဲ့ဒီအတွက်ကြောင့်မတေနတေကေနာနာကရဏဝဟွန်ဒီဘာထူးခြားလို့လဲပေါ့တေတူနဲ့အဲ့ဒီအတွက်ကြောင့်မြတ်စွာဘုရားကရေပမတ်တာယထာမတာတိလို့ဒီလိုဆိုရတာပါလို့ပြောပါဘူးနော်အဲ့တော့အေဝံဝိသေသတော်ကဲဘာဒစလေအေဝံဝိသေသတော်ညံ့တော်တိကနေပြီးတော့ဟွန်ဒီတိအထောအဲ့ဒီဆိုလိုက်ပါဦးဟွန်ဒီတိအထောမှန်ဗျာအေဝံဝိသေသတော်ညံ့တော်တိဒီဧဝံဝိသေသတော်ညတတိညဧဝံဝိသေသတော်ညတဝတိဒီကပမတ္တမေသောမေသောပမတ္တမေသောပုဂ္ဂိုလ်ဤဝတ္တတော်ဝတ်မနေတရဏထမြောက်ခြင်းသည်နတ္တိမရှိအပမတ္တမမေလျောသူရဲ့ဝတ္တတော်ဝတ်မနေတရဏထမြောက်ခြင်းသည်အတ္တိရှိ၏ဤတီဤတီဧဝံဤသို့ဝိသေသတော်ဝါအထုအဖြစ်တာလေနေစာနေတော်တိပြီး၍ပနာပဟာပရိဟာရပက္ခမတေပါသောတနာပက္ခကိုဆိုဥပံအကေဘေပုဂ္ဂိုလ်တို့သည်ဧတံဝိသေသံဤအထုကိုစာနံတိတိကုံတဏိဤတီဤဤကအမေတီအပမတံပိပန္တိတံအပမတံပိပန္တိတံတိကပမပန္တိတံကြောင်းကျိုးတိမြေတဘာဝပညာရှိကုံသောမေတာဝိနောလင်စွာတိတတ်သောပညာရှိကုံသောတပညာအပြားအဖြစ်တိတတ်သောပညာရှိကုံသောရေအကျဉ်သူတို့ရေအကျဉ်ပုဂ္ဂိုလ်တို့သည်အတန်သောမိမိရဲ့ပမာတိအပမာတိအပမာဒတရား၌ထက်သွာစတည်၍အပမာဒံမိမိ၏အပမာဒတရားကိုဝဋ္ဌံတေတိတိုးပွားစေကုန်၏တေထိုတေအပမာဒတရားထိုအပမာဒတရားတိုးပွားစေတို့ဘာအမတာတရားတို့ဘာစီတက်တော့တို့ဘာစီကြတော့သူပုဂ္ဂိုလ်တို့သည်ဧဝံဤသို့ဝိသေသကာရဏသူသောအကြောင်းကိုစာနံတိသိကုန်ဤဣတိဤကအဖြစ်သည်အပမတိပမောတံတိဒီအပမတိပမောတံတိဒီကတေထိုပညာရှိသူတို့သူသူပညာရှိသူတော်ကောင်းတို့သည်ဧဝံဤသို့ဆိုအပ်ပြီးသောဤပြညတ်တော်တိပြီး၍အတ္တနောမိမိဤတတမေအပမတိထိုအပမတတရား၌ပမောတံဤအပြားအဖြစ်ဝမ်းမြောက်ကုန်၏ပဟံတိတမှုကအပြားအဖြစ်ရှင်လန်းသောမျက်နှာရှိကုန်သည်ဒုဋ္ဌဟထရှင်နှစ်သက်ရှင်လန်းဒုဋ္ဌဟထဒုဋ္ဌဟထပါလားဗျာဒုဋ္ဌသုဒ္ဓဟတနှစ်သက်ရှင်နံကုန်ဒီဟွန်တိဖြစ်ကုန်ဤအရိယာနံဂောအရိယာနံဂောစရိရတတိကတေထိုပညာရှိသူတော်ကောင်းတို့သည်ဧဝံဤသို့အပမတိအပမတတရား၌ပမောတံတံဝမ်းမြောက်ကုန်သည်ဟုတ်တော်ဖြစ်၍တံအပမတံထိုအပမတတရားကိုဝတ္တိတော်တိုးပွားစေ၍အရိယာနံအရိယာဖြစ်ကုန်သောဗုဒ္ဓပစ္စေကဗုဒ္ဓဗုဒ္ဓဗုဒ္ဓတဝကနံဖယပစ္စေကဗုဒ္ဓပစ္စေကဗုဒ္ဓတဝကဗုဒ္ဓတဝကတို့ဤဂောစရသင်္ခါတိစက်စားရဟုဆိုအပ်သောစတုတတိပဌာနာအဓိပေပေတိလေးပါးသောတတိပဌာနာအစရှိသောအပြားရှိသောတတတိန်သဘောဓိပက္ခိယဓမ္မိဓမ္မိစ39ပါးသောဘောဓိပက္ခိယတရား၌လည်းတရား၌လည်းကောင်းနဝဝီတာလောကုတ္တရာဓမ္မေစကိုဘအပြားရှိသောလောကုတ္တရာတရား၌လည်းကောင်းရတမွိလျောကုံဤနိယတာအမြဲမွိလျောကုံဤဘိရတာအလွန်မွိလျောကုံဤဖွန်တိဖြစ်ကုန်ဤဣတိအတ္ထောဤကအနက်နောက်တေစာဤနော်ခဏလိုက်ရတာဟုတ်မှာဗျာအဲ့တော့ဝိသေသတော်ညတ်တော်ဘယ်လိုထူးခြားပြီးတော့သိရမလဲပေါ့ပမာဒအမေးလျော်တဲ့သူနဲ့ပမာဏနဲ့ဘလို့ထူးခြားတယ်လဲဆိုလို့ရှိရင်မေးလျော်တဲ့ပုဂ္ဂိုလ်ရဲ့ဝတ်ဟာဝတ်အမေးလျော်တဲ့ပုဂ္ဂိုလ်အတွက်ကတော့ဝတ်မှလွန်မြောက်ခြင်းဆိုတာမရှိဘူးအာအပမန္တမမေးမလျော်တဲ့ပုဂ္ဂိုလ်ရဲ့ပုဂ္ဂိုလ်ကတော့ဝတ်မှလွန်မြောက်ခြင်းဆိုတာရှိတယ်ဒီလိုထူးခြားချက်ကိုသိရမယ်ပေါ့အဲ့လိုပုဂ္ဂိုလ်ကလည်းဘလို့လို့ဘသူတွေကအဲ့ဒီထူးခြားချက်မျိုးကိုသိနိုင်လဲဆိုလို့ရှိရင်ရေပန္တိတာမေတာဝိနောတဲ့အဲ့တော့ပန္တိတာနဲ့မေတာဝိနောတော့တရားရေးအရာကွယ်ပညာရှိကြီးပေါ့ဗောနပဏိတာလည်းပညာရှိပဲမေတ္တာဝေရဒါပေမဲ့ဒါပကတိပင်ကိုပညာရှိတာဒါလင်းမြန်သောဉာဏ်ပညာရှိတာလို့ဒီလိုမျိုးသေတာဆရာတွေကခွက်ချတယ်ဗောနအဲ့တော့ပညာရှိတဲ့ပုဂ္ဂိုလ်ဟာမိမိရဲ့အပ္ပမနာတရားမှာတည်ပြီးတော့အပ္ပမနာတရားတွေကိုတိုးပွားစေတယ်တဲ့အဲ့လိုမျိုးတေထိုးပညာရှိတို့ဒီအေဝံဝိသေသကာရဏံအဲ့တော့ပညာရှိရာဒီ
မိလျော်တဲ့သူရဲ့မိလျော်တဲ့မိလျော်တော့သူနဲ့မမိလျော်တော့သူရဲ့ထူးခြားချက်ကိုသိတယ်အဲ့လိုသိပြီးတော့သူဘာလို့လဲဆိုလို့ရှင်အပ္ပမတိပမောတန်တိအဲ့ဒီအပ္ပမတလို့ခေါ်တဲ့တရားမှာမိမိရဲ့အမှန်ဝမ်းမြောက်ကြတယ်ဝမ်းမြောက်တယ်ပေါ့နော်တူတူပါပဲပဟန္တိတမုခတုထပတ္တာပေါ့အဲ့တော့အရိယာဏဂောစရိရတားကြတော့ဒီတစ်ပိုက်လို့ရဲ့အိဗယ်ကိုရေးခဲ့ပါဒီလိုမျိုးမေးလို့ရအရိယာတို့ဤအာဂောစရကျဆရာအာယုကျဆရာနဲ့မွေးလျော်ဖို့အရိယာဏဂောစရိရတားအဲ့ဒါကိုအဲ့ဒီမမေ့မလျော့တဲ့သူတွေကပညာရှိတွေကဒေထုပညာရှိတွေကအေဝံအပ္ပမတေပမတန္တာအဲ့ဒါအပ္ပမနာတရားမှာမွေးလျော်ပြီးတော့အပ္ပမနာတရားကိုတိုးပွားစေပြီးတော့တဲ့အရိယာဖြစ်ကုန်သောဖယားပစ္စေကဗုဒ္ဓဖယားသာဝကဗုဒ္ဓသာဝကတို့ဤဂောစရသကတိကျဆရာလို့ဆိုအပ်တယ်အဲ့တော့ဂောစရအယမေးတယ်ဆိုလို့ရှင်ဗောဓိပက္ခိနံပါတ်39ပါးသောဗောဓိပက္ခိတရားနံပါတ်2ပူပါသောလောကုတ္တရာတရားတို့၌မွေးလျော်မြဲမွေးလျော်အလုံးမွေးလျော်ကြပါသည်ပေါ့အဲ့တော့အရိယာဏဂောစရဏံကိုရှေ့ကနေပြီးတော့တေလို့ထပ်ပေးထားလိုက်ပြီးတော့ဒါဖော်လို့ရပါဘူးတေရကြတော့ပညာရှိတွေပေါ့နော်အဲ့ဒီပုဂ္ဂိုလ်တွေကမိမိရဲ့အပ္ပမတ္တမှာမွေးလျော်ပညာရှိတွေဟာအရိယာလို့ခေါ်တယ်အရိယာဏံအရာကြတော့ဗုဒ္ဓပစ္စေကဗုဒ္ဓဗုဒ္ဓသာဝက၃မျိုးကိုကောက်တယ်ပေါ့ဂောစရိအရာကြတော့၂မျိုးကိုဗုဒ္ဓ39ပါးသောဗုဒ္ဓပိက္ခယတရားနဲ့လောကုတ္တရာတရား၉ပါးပေါ့ရတားကြတော့မွေးလျော်မွေးလျော်တဲ့ဆိုတဲ့စကလုံးတော့သူကနိဒတာအဘိဒတာအမြဲမွေးလျော်တာနဲ့အလုံးမွေးလျော်တယ်ဆိုတဲ့သကလုံးပြောရမှာနော်အဲတော့အရိယာဏဂောစရိတတာကိုအ내ထဲမှာလဲဒါတွေကတော့ပါပြီးသားပါပဲအ내ရရင်လဲဟိုအကျဲအ내ရထားတယ်နဲ့ပြီးတာပါနော်အဲတော့အရိယာဏဂောစရိတတာရဲ့ဒိဗယ်ကိုလည်းသူဖွင့်ပြထားတဲ့အတိုင်းအရိယာဏဆိုတာဒီသုံးမျိုးကောက်တယ်ဂောစရအရဆိုတာကျဆရာအာယုဆိုတာဒီတတိပဋ္ဌာန်အစရှိတယ်တတိစတ္တရောတတိပဋ္ဌာနာလို့ခေါ်တယ်တတိပဋ္ဌာန်၄ပါးအစရှိတယ်ဗုဒ္ဓဘိက္ခာ39ပါးလောကုတ္တရာ၉ပါးနဲ့မွေးလျော်တာကိုပြောတာပါနော်ဒေဇာယိနောတဲ့ဒေဇာယိနောတဲ့ဒေဇာယိနောနေဆံတမိုက်တော်နေစုလိုက်တမိုက်လိုက်ရလေကျမပြကဲအဲ့ဒီဒေဇာယိနောကနေပြီးတော့အ내ဖတ်သမ်းပါဦး605ဒုတိယပိုင်းလိုက်ကြပါပြီကျမတင်ပါမဟုတ်ပြန်တော့တွေ့နေတာတွေ့ပါပြီဗျာဒီဇိုင်းတော့ဒီဇိုင်းတော့ဒီဒီဇိုင်းတော့ဒီကအပမတ်တော့မမေ့မလျော့ကုန်တော့ဒီပဏိတာတို့ပညာရှိတို့ဒီအတ္တသမပတိသင်္ခါတိမရှင်းပါတော့သမပတ်ဟုဆိုအပ်တော့အာရမဏုအနိတာနိနာသသတိုင်းအစရှိသောအာယုံကိုစိုးစိုင်းစွာရှုတတ်သောအာရမဏုအနိတံ၎င်းဝိပဿနာမဂ္ဂဖလသင်္ခါတိနဝိပဿနာမဘုဟုဆိုအပ်သောလက္ခဏာနုအနိတာနိနာသအနိစ္စအစရှိသောလက္ခဏာနိဗ္ဗာန်ဤထလလက္ခဏာကိုစိုးစိုင်းစွာရှုတတ်သောအကနုပနေဇံ၎င်းဣတိဤသို့ဘူဝိဒီနာပိနဘာအပြာရှိပင်လည်းဖြစ်သောဇာနိနာဇံဖြင့်ဇာယိနောရှုတတ်ကုန်သည်သာတတိကာတိဖြစ်တိကအဘိနိခမနသာလာတောသောတို့ရှိရှုထွက်ရာကာမပတ္တယစာယိယာဝအရဟတမကအရဟတမတ္တံအောင်တတတံအမြေဘောဓကာယိကစေတသိကဝိရိယဖြစ်သောကာယိကဝိရိယစေတသိကဝိရိယရှိကုန်သည်နေဇံတလပရကမာတိနေဇံတံကပရကမာဟူသည်ကနေဇံတလပရကမာဟူသည်ကယန္တံအခြင်းအရာတို့အခြင်းအရဟတ္တဘုသို့ဥရိတ္တာမေနာယောက်ျားတို့၏အစွမ်းဖြင့်ဥရိတဝိရိယေနာယောက်ျားတို့၏ဝိရိယဖြင့်ဥရိတပရကမေနာအကြလို့ဤလုံးလာခြင်းပတ္တပံရောက်တဤကံထိုအရာတို့ထိုအရတ္တဘို့တို့အပါဘုနေတဝမယံမူ၍ဝါမယံမချင်းဝိရိယတဝိရိယဤတန်တာနံတန်တာနံရတ္တခြင်းသည်နာဘဝိတတိမဖြစ်လက်တဤတိဧဝရူပိနဤသို့သဘောရှိကုန်သောဝိရိယနာဝိရိယဖြင့်အန္တရာအရတ္တဘုမယမီအကြ၌
အနောတကိတဝါမဆုံးနှင်းမူ၏နိစ္စပဝတိနိစ္စပဝတိနာအမြဲဖြစ်သောဒန္နာပရကမေနခိုင်မြဲသောလုံးလာနှင့်တမန္နာကတာပြည့်စုံကုန်သည်ဟုတ်တဝါဖြစ်၍ဟုတ်တော့ဖြစ်၍အဲ့ဒါပဲပေါ့နော်ကျမပြအဲ့နာမှာရထားတယ်ပေါ့နော်အဲ့တော့ဇာယုနောမှာဟိုမမေ့မနက်နေရှုတယ်လို့ပြောတဲ့အခါမှာ तू ကဒါဇန်နှစ်ပါးမှာဒီတိဇာယုနောနိုင်ဇာနေနာဇာယိနောဆိုအဲ့ဒီဇန်နှစ်ပါးကိုဖော်ပြပါဆိုတော့အာရမဏုပနေဇံလက္ခဏုပနေဇံအာရမဏုပနေဇံဆိုတာအထသမပတ္တိသမပတ်၈ပါးကိုအာရမဏုပနေဇံလို့ခေါ်တာပေါ့နော်လက္ခဏုပနေဇံဆိုတာဒီဘာပြောလဲဆိုလို့ချင်းဝိပဿနာမဲ့ဖို့ဒီလိုမျိုးကိုလက္ခဏုပနေဇံလို့ပြောတာပေါ့အဲ့ဒါကိုပဲမေးလေမေးထားရှိရပေါ့နော်တေဇာယိနောနိုင်ဇန်နှစ်မျိုးကိုအရာနဲ့အရာကောက်နဲ့တကွာဖော်ပြပါဆိုလို့ချင်းအာရမဏုပနေဇံလက္ခဏုပနေဇံကိုဒီနေရာမှာဇာယိနောအရာစုစုဆိုင်ရှုတာနဲ့ပတ်သက်ပြီးတော့ဇန်လို့သုံးတာပေါ့နော်အဲ့တော့ဒါကအရာောက်ကိုမိတာတယ်ပေါ့နော်ဒါပေမဲ့လည်းဒါတွေကသင်္ချုံမှာလည်းပါတော့ပါပြီးသားတမိုက်တို့မြေပါတယ်တွေ့ခုတယ်မလားအာရမနုပနေဆာလည်းတွေ့ခုတယ်မလားတွေ့ခုတယ်ဟိုအတိကကြောကြောင့်မှသင်ရတာမို့လို့ဟုတ်တယ်ဟုတ်တယ်အဲ့သူကဒါဟိုအဲ့ဒီတက္ကရာဆရာဒါကိုတခါတည်းအရာောက်ပါပြထားပါပေါ့နော်တတတိကတတတိကအမြဲဟိုဟာဖြစ်တယ်တတိရှိတယ်ဆိုတာပါတယ်ဆိုအဖះနဲ့ပြောတာပေါ့နော်ဖះနဲ့ဖះကိုအထက်ကဆရာဖះကိုတတိကောင်းဆိုပမာဏနေရာမှာ तू ပြောတဲ့အနေနဲ့ပြောတဲ့အနေနဲ့ပေါ့နော်ကိုးကားတဲ့အနေနဲ့အဘိနိက္ခမနာကာလတောထွက်ခါတဲ့နေရာနေပြီးတော့အရတ္တမက်ကအရတ္တမက်ဖြစ်တည်တဲ့အောင်တတတံမြောက်ကလို့ဖြစ်တဲ့ကာယိကကာယိကဝိရိယစေတသိကဝိရိယရှိတယ်လို့ဒီလိုမျိုးပြောလို့တာပေါ့နေဆန်တန်လှမ်းပလက်ကမှာဟောဘုရားရှင်ကမပြတ်ဒီရှိတယ်ဆိုတဲ့ဥစ္စာကိုနေဆန်တန်လှမ်းပလက်ပလက်ကမှာ ਉਹ လည်းပဲဘုရားနဲ့ပဲသူပြလိုက်တယ်ဘယ်လိုမျိုးအထုတာလဲဆိုလို့ရှိရင်ဘုရားရှင်ကအဲမဲ့ဖို့ကိုပုရိသထာမေနာပုရိသဝိရိယေနာပုရိသပရကမေနာပတ္တမနတံအပုံမှုနေပါဝိရိယသံထာနာဘောဓိတိတိဧဝရူပေနာဝိရိယေနာအန္တရာအနောကမိတ်တော်နေစာပေါ်တင်တာအမျက်မပြတ်ဖြစ်နေတဲ့ဒါဒီဗန္ဒရာမလုံးမြောက်ကြောင့်ဖြစ်တဲ့ဒီမက်ဖို့မရမချင်းဝိရိယကိုမရတန်ဘူးဆိုတဲ့သဘောမျိုးပေါ့နော်အမျက်မပြတ်သူတစ်ချိန်လုံးဒီအာယုဖြစ်နေတယ်ဆိုတဲ့သဘောပြောပါမယ်နော်အဲ့တော့နေဆန်ဒန်လပရက်ကမဒန်လအမြဲမြန်တာပေါ့နော်ပရက်ကမတော့ဝိရိယအထုတ်တာပါပဲအဲ့တော့အမြဲဖြစ်နေတော့ခိုင်မြဲသောလုံးလနဲ့ပြည့်စုံသည်ဟုတ်တာဖြစ်၍တဲ့အဲ့တော့ဒါဆိုလို့ရှိရင်တော့ဒါကတော့နေဆန်ဒန်လပရက္ခမကိုသရုပ်ပုံအရေးတာပေါ့နော်သတ္တတိကလည်းဘယ်လိုမျိုးအမြဲမပြတ်ဒီရှိတယ်ဆိုတာဝိရိယရှိတယ်ဆိုတာကိုပြတာပေါ့နော်အမြဲဝိရိယရှိတယ်ဆိုတာဒီအမြဲတောထွက်တဲ့အခြေအနေစပြီးတော့အရဏမဲ့ရသည်တန်အောင်အမြဲဖြစ်နေတဲ့ကာယကဝိရိယကဝိရိယရှိတာကိုသတ္တတိကလို့ခေါ်တာလို့ပေါ့အဲ့ဒါရှိဆက်သွားဖုသန္တိအထဒွေဖုသနာတဲ့အဲ့တော့ကဲအဲ့ဒါနေစပြီးတော့သုံးတိဓမ္မတော်မြတ်အနက်ဆိုလိုက်ပါဦးတင်ပါဗျာဖုတန်တိတိအထဖုတန်တိဟူသောဤပန်း၌လဘမာနာရောက်အကုန်သောဖုတနာတို့သည်ညာနာဖုတနာစာညာနာဖုတနာလည်းကောင်းဝိပါကဖုတနာစာဝိပါကဖုတနာလည်းကောင်းဤတိဤတို့တွင်နှမျိုးတို့သည်တထတုပုတနာနှမျိုးတို့တွင်စတ္တရော၄ပါးကုန်သောမက္ကမက်တို့သည်ညာနာပုတနာနာမညာနာပုတနာမိဤဝါထိတွေ့ကြောင်းဉာဏ်မိဤစတ္တရိ၄ပါးကုန်သောဖလာနိဖို့တို့သည်ဝိပါကပုတနာနာမဝိပါကပုတနာမိဤဝါထိတွေ့ကြောင်းအကျိုးမိဤတေတုထိုပုတနာနှမျိုးတို့တွင်ဣဒပုတန္တိတိရာနိဗ္ဗာန်ဟူသောဤပတ်၌ဝိပါကပုတနာဝိပါကပုတနာကိုအတိတ်ပေတာအလိုရှိအပ်ဤအရိယဖလေနာအရိယဖို့ဖြင့်နိဗ္ဗာန်နိဗ္ဗာန်ကိုတသိကရွန်တာမျက်မှောက်ပြုကုန်လျက်ဒီရာပန္တိတာပညာရှိတို့သည်တာယဝိပါကပုတနာယထိုထိတွေ့ကြောင်းဖြစ်သောထိတွေ့ကြောင်းဖြစ်သောအကျိုးဝိပဲဖြင့်ပုတန္တိထိရောက်ကုန်၏နိဗ္ဗာန်နိဗ္ဗာန်ကိုတသိကရွန်တိမျက်မှောက်ပြုကုန်၏ယောဂခေမံအနုတရံတိယောဂခေမံအနုတရံတိဟူသောဟူသည်ကစတ္တရော၄ပါးကုန်သောရေယောဂအချင်းယောဂတို့သည်မဟာဇဏံများစွာသောလူအပေါင်းကိုဝတ်တည်ဝတ်နိုင်ဩတိတာပင်တိနိမြုပ်စေကြကုန်၏တေဟိပိထိုယောဂ၄ပါးတို့
ချင်းတော်မှလည်းခေမံဘေးမရှိသောနိဗ္ဗာန်ဘေးမရှိသောတပ်ပိဟိအလုံးစုံကုန်သောလောကိယလောကုတ္တရဓမ္မိဟိလောကိလောကုတ္တရတရားတို့တည်းတစ္ထတာညတ်ညတ်ဒီအဖြစ်ကြောင့်အနုတ္တရမိမိတည်းမြတ်သောတရားမရှိသောဝါအမျက်ဆုံးဖြစ်သောဣတိဤတွင်အမျက်ဆုံးဖြစ်သောနိဗ္ဗာန်ဖုတ်တန်သည့်နိဗ္ဗာန်နိဗ္ဗာန်နိဗ္ဗာန်ကိုနိဗ္ဗာန်ဟူသောဟာဖုတ်တန်သည်ဆိုတာဖုတ်တနာမီဤနဲ့တူတယ်နော်ဗျာဤဒီဖုတ်တန်တည်းတွေ့ကြည့်ကြကုန်ပြီအတွေ့ကြည့်ကြအော်တမတမနိဗ္ဗာန်နိဗ္ဗာန်နိဗ္ဗာန်တို့၌ဖုတ်တန်သည်တွေ့ကြည့်ကြကုန်ဤနောဤဒီဤတွင်ကာတာအဖွင့်အပြီးဒီဒေသနာပရိယောတာနိဒေသနာတော်ဤအစုံ၌ဘဟုများစွာကုန်သောတတဝါတို့သည်သောတာပန္နတယောသောတာပန်အစရှိသောအရိယာတို့သည်အာဟိတုံဖြစ်ကုန်ပြီးဒေသနာတရားဒေသနာသည်မဟာဇနတာများစွာသောတတဝါအပေါင်းဤတတိကအကျိုးနည်းတကားဖြစ်သည်ဝါအကျိုးရှိသည်ဇာတာဖြစ်ပြီးဤဒီဤတွင်သမဝတိဝိတုအပြီးဒီပါဗျာအဲ့တော့ဒီမှာဖုဇန်တိမှာဆက်စားတယ်ဖုဇန်တိအမမတ္တဖုဇန်တိတွေ့ကြည့်ကြတယ်လို့ပြောတဲ့ခါမှာဖုဇနာနှစ်မျိုးညာနာဖုဇနာနဲ့ဝိပါကဖုဇနာညာနာဖုဇနာဆိုတာကတော့မက်စတ္တရောမက်ကညာနာဖုဇနာမဲလေးပါးကိုပဲညာနာဖုဇနာလို့ခေါ်တယ်ဝိပါကဖုဇနာဆိုတာကတော့စတ္တတိပနဖုလေးပါးကိုကြတော့ဝိပါကဖုဇနာလို့ခေါ်တယ်ပေါ့အဲ့တော့ဒီနေရာမှာဖုဇန်တိတွေ့ကြည့်ကြတယ်ဆိုတာဒီနိဗ္ဗာန်တွေ့ကြည့်တဲ့ခါမှာဘာနဲ့တွေ့ဆိုလို့ရှိရင်ဘာဖုဒနာနဲ့တွေ့ထီတယ်ဆိုလို့ရှိရင်ဝိပါကဖုဒနာတွေကိုပြောတာပေါ့အဲ့တော့ဝိပါကအဲ့ဒါကိုတော့ဆက်ပြက်ဆက်ဆက်ပြတာပေါ့နော်အရိယဖလေနာနိဗ္ဗာန်သစ္စကရဏတာမျက်မှောက်ပြုသောဒီရာပန္တိတာတာယဝိပါကဖုဒနာယထိုဖို့ဆိုတဲ့ဝိပဿနာဖုဒန်တိတွေ့ထီကြတယ်ပေါ့အဲ့တော့အဖုဒန်တိကိုပဲအနိဗ္ဗာန်တွေ့ထီကြဆိုဒေဘယ်ကိုဒေဘယ်ပေါ်လွင်အောင်ပြုရဲ့တွေ့ထီတယ်ဆိုတာနိဗ္ဗာန်ကိုမျက်မှောက်ပြုကြပြုတာပါလို့ဒီလိုပြောတာပေါ့နော်အဲ့တော့ယောဂခေမနုတ်တရံဟမနိဗ္ဗာန်ယောဂခေမနိဗ္ဗာန်နိဗ္ဗာန်ယောဂခေမနုတ်တရံရေစတ္တရောယောဂယောဂလေးပါးဟာမဟာဇနေဝတ္တိဥတ္တိတပင်တိတဲ့အဲ့တော့ဒါယောဂရဲ့သဘောယောဂလေးပါးကိုပြောတာပေါ့နော်အဲ့ဒီယောဂလေးပါးမှာခေမနိဗ္ဗာန်သဗ္ဗေလောကုတ္တရဓမ္မေဟိသစ္ထတာအနုတ္တရံလောကုတ္တရတရားကိုပါတဲ့မှာအမြတ်ဆုံးဖြစ်တဲ့အတွက်ကြောင့်လောကိယလောကုတ္တရဓမ္မေဟိလောကီလောကုတ္တရတရားဒီမှာအမြတ်ဆုံးဖြစ်တဲ့အတွက်ကြောင့်နိဗ္ဗာန်ကိုအနုတ္တရလို့ခေါ်တာလို့ပြောတာပါနော်နုတ္တရလို့ခေါ်တယ်အဲ့ဒါတော့မထူးဆန်းဘူးပါနော်အဲ့တော့ဒီပိုက်မှာဆိုလို့ရှိရင်ဖုဒနာလေးနှစ်ခုကိုညာနာဖုဒနာနဲ့ဝိပါကဖုဒနာလေးနှစ်ခုကိုရအောင်လို့တပ်အဲ့တော့ဒါဆိုလို့ရှိရင်တော့ဥစဉ်လို့အမဝတိဝတ္ထုပြီးပြီတော့ပြီးပြီပြီးစေပါနော်အဲ့တော့အမဝတိပို့ဝတ္ထုမနေသွားတယ်အဲ့တော့ဒါဆိုလို့ရှိရင်ဥစဉ်လို့ဒီနေ့တော့ဒီမှာပဲရထားမှာပါနော်အမေးစေ